ကဲတကယ်ရင်းလို့မိတ်ဆွေအားလုံးတို့ကျေတော်ရတော့19ရက်နေ့နာနဲ့ကနန်းပြတဲ့65ကိုအောင်ပွဲရယူပေးနိုင်ခဲ့ပါပြီနေ့အုပ်စုကနန်းများမှအောင်ပွဲရယူပေးနိုင်ခဲ့ပါတယ်ကျေတော်ရဲ့ထာဝရမွေးခွက်12ခွက်ကနှစ်ကြိမ်အောင်သွားပါပြီပြီးတော့လည်းနှစ်ကြိမ်အောင်သွားပါပြီဝမ်းကျင်းရလည်းနှစ်ကြိမ်အောင်သွားပါပြီလုံးပိုင်နေ့တိုက်လုံးပိုင်တစ်ကြိမ်အောင်သွားပါပြီနေ့တိုင်းအဲဒီနေ့ကနန်းတစ်ကြိမ်အောင်သွားပါပြီသဘာစာပတ်ပြီးနှစ်ကြိမ်အောင်ပါတယ်3ကြိမ်အောင်ပါတယ်8က2ကြိမ်အောင်ပါတယ်6က1ကြိမ်အောင်ပါတယ်2ကြိမ်မှ4ကြိမ်ဖွင့်မဲ့သဘာစာပတ်ပြီး3လုံး5က3ကြိမ်အောင်သွားပါပြီ8က2ကြိမ်အောင်သွားပါပြီ6က1ကြိမ်စုပေါင်း6ကြိမ်ပတ်ပြီး6ကြိမ်အောင်ထားပါရဲ့ငယ်ကြီးတို့မိတ်ဆွေအားလုံးတို့အတွက်19ရက်နေ့ညနေကနန်းနေ့တကယ်ချင်းလို့မိတ်ဆွေအားလုံးတို့ကျေတော်ရတော့19ရက်နေ့မနေ့ကနန်းဖြစ်တဲ့65ကိုနေ့အုပ်စုကနန်းများမှာအောင်ပွဲရယူပေးနိုင်ကြပါပြီနေ့အုပ်စု
ရှိကနာများမှ6ငါးကိုနေ့တက်ရဒီမိတ်ကနန်း6ငါးကိုအောင်ပွဲရယူပေးနိုင်ကြရတယ်ဒီတစ်ပတ်မှာကျေရဘွဲ့ရဲ့ထာဝရမွေးကွက်12ကွက်ကနှစ်ကြိမ်အောင်ထားပါပြီဒီတော့နှစ်ကြိမ်အောင်ထားပါပြီဝမ်းကျင်းကနှစ်ကြိမ်အောင်ထားပါပြီလုံးမရတစ်ကြိမ်အောင်ထားပါတယ်မြို့တိုက်ကတစ်ကြိမ်အောင်ထားပါတယ်ပတ်တီးက6ကြိမ်အောင်ထားပါတယ်3ကြိမ်အောင်ပါတယ်2ကြိမ်အောင်ပါတယ်6ကြိမ်အောင်ပါတယ်2ကြိမ်မှ4ကြိမ်ထွက်တပတ်စာပတ်တီး3လုံး5 6 8ကြက်ရတစ်လုံးပတ်3ကြိမ်အောင်ထားပါပြီ8က2ကြိမ်အောင်ထားပါပြီ6က1ကြိမ်အောင်ထားပါတယ်ငယ်ချင်းတို့မိတ်ဆွေအားလုံးတို့အတွက်ကျေဘွဲ့က18ရက်နေ့ညနေရဒီမိတ်ကနန်းတွေထပ်မံတင်ပေးလိုက်ပါပြီဒီတော့134ဟန်ကျင်း43ရိုးမိုင်3ကိုပြေးထားပါတယ်ကြိုက်တယ်ဆိုရင်ကြီးပြီးတော့စားနိုင်ပါတယ်လှုပ်ရှားနိုင်ပါတယ်ရဒီမိတ်ကနန်းတွေကိုလည်းကြိုက်မှစားပါစိတ်ကြိုက်ပြုပြင်ပြီးတော့လည်းသုံးခဲ့နိုင်ပါတယ်ကဲတကယ်ချင်းတို့မိတ်ဆွေအားလုံးတို့အတွက်ကျေရဘွဲ့ကမွေးကွက်12ကွက်ကီတော့1ကြိမ်လုံးပိုင်နေ့တိုက်တပတ်စာပတ်တီး6မျိုးပေးထားပါတယ်တစ်မျိုးမျိုးကတကယ်ချင်းတို့မိတ်ဆွေအားလုံးတို့အတွက်အထောက်အကူဖြစ်မယ်ဆိုရင်ကျေရဘွဲ့ဝန်တာပါတယ်အထောက်အကူဖြစ်ပါစေတကယ်ချင်းတို့မိတ်ဆွေအားလုံးတို့မနေ့တစ်စီညတစ်စီသွားနေတဲ့အမျိုးသမီးတို့ကြီးအားလုံးတို့အစဉ်ပြေနိုင်ကြပါစေလို့ကျေရဘွဲ့မေတ္တာပို့ဆုတောင်းနေပါမယ်